မင်္ဂလာပါတာတာမီမီလေးတို့ရေဒီနေ့ညမှာတော့ကြောက်စရာအကောင်းဆုံးရန်သူဆိုတဲ့အကြောင်းလေးကိုပြောပြသွားမယ်နော်။ဒါဆိုရင်ကြောက်စရာအကောင်းဆုံးရန်သူလေးကိုစပြီးတော့နားထောင်လိုက်ကြရအောင်။ကြောက်စရာအကောင်းဆုံးရန်သူဆိုတာကတစ်ခါတုန်းကတော့ကြီးတစ်ခုမှအလွန်ကြီးမားတဲ့ညောင်မင်းကြီးတစ်ပင်ရှိတဲ့ကွယ်။အဲ့ဒီညောင်မင်းရဲ့ထိတ်မှာဂျိုးကြာငှက်ကလေးတွေသူတို့နေထိုင်မှုအတော့မြုံနေနဲ့ဆောက်လုပ်ထားတယ်တဲ့။အပင်ရဲ့ခြေရင်းမကြတော့တွင်းတွင်းထဲမှာမွေမဲကြီးတကောင်နေထိုင်ပြီးတော့နှစ်တိုင်းနှစ်တိုင်းဂျိုးကြငှက်ကလေးတွေပေါက်လာတဲ့ဥလေးတွေကနေအရွယ်မရောက်သေးတဲ့ဂျိုးကြပေါက်ကလေးတွေကိုအဲ့ဒီမွေမွေကြီးကစားဖြစ်တယ်တဲ့အဲ့ဒါကြောင့်ဂျိုးကြငှက်တွေကအလွန်မင်းစိတ်ဆင်းရဲဖြစ်ကြတာပေါ့တနေ့တော့လေသူတို့ရဲ့သားငယ်သမီးငယ်လေးတွေတေမာကိုဂျိုးကြငှက်မကြီးကကြောက်တော့ကြတော့အနီးအနားမှာရှိတဲ့ရေကန်နဘေးမှာရက်ဟပ်ပြီးတော့ဝမ်းထဲကြေကွဲစွာငိုကြွေးနေတဲ့ကွယ်အဲ့လိုရေကန်ထဲမှာအဲ့လိုသူကငိုကြွေးနေတော့ရေကန်ထဲမှာနေတဲ့ကနန်းကြီးကဂျိုးကြငှက်မကြီးကိုမြင်ပြီးတော့လှမ်းအော်မေးတယ်ဟိုးဂျိုးကြကြီးဟိုးဂျိုးကြကြီးအေးဘာလို့ဒီလောက်ဝမ်းထဲငိုကြွေးပြီးမပြောမရွှေဖြစ်နေတာလေဗျာလို့မေးလိုက်တဲ့ကွယ်အဲ့ဒီအခါဂျိုးကြငှက်မကြီးကလည်းတစ်ပင်ချေရင်ကတွေးမနေတဲ့မွေးဟာငါကလေးလေးတွေကိုအမြဲတမ်းစားပြစ်လေရှိတယ်တဲ့အဲ့ဒါကြောင့်ငါဟာပူဆွေးငိုကြွေးနေတာပါမိတ်ဆွေရဲ့လို့ပြောပြီးတော့ငါဘာလုပ်သင့်လဲပြန်ပြောပြပါဦးမိတ်ဆွေရဲ့လို့ဂျိုးကြငှက်မကြီးကနေခုနလေးကရေကန်ထဲမှာရှိတဲ့ကနန်းကောင်ကြီးကိုမေးလိုက်တဲ့ကနန်းကြီးကဘာပြောတယ်မှတ်လေကျွန်တော်ကူညီနိုင်မယ်ထင်ပါတယ်ဂျိုးကြမာကြီးရဲ့တဲ့ကျွန်တော်တို့ကတဲ့ဒီကောက်ကျစ်တဲ့မွေးကိုဖတ်ပြီးတော့တက်ပြရမယ်တဲ့ तू ကဒါပေမဲ့တဲ့ငါတို့ကဒီမွေးကိုဘလို့ဖတ်မလဲ तू ကအင်မတန်စင်းနေတယ်သူ့ကိုဖမ်းဖို့ခက်လိမ့်မယ်နော်ကောင်းပြီလေတဲ့ तू ကအမြန်လွတ်လွတ်သွားမှာပဲလို့ပြောတယ်တဲ့သူ့ကိုကိုယ်တိုင်မတတ်နိုင်ရင်တက်နိုင်တဲ့အခြားတယောက်ကိုငါတို့ရှာရမယ်ဟုတ်တယ်ဟုတ်လို့ပြောရတယ်အေးတဲ့ဒါပေမဲ့လေငါတို့ဘယ်လိုလုပ်မလဲကျွန်တော်ပြောပြမယ်ဒီနေရာနဲ့တိတ်မဝေးတဲ့နေရာမှာမွေပါတကောင်နေတယ်တဲ့မွေပါဆိုတာမွေအားလုံးရဲ့ရန်သူပဲသူကမွေကိုမြင်းရင်တတ်ဖို့အမြဲကြိုးစားတာပဲတဲ့ကျွန်တော်တို့မွေပါကမွေမဲကိုတတ်အောင်ကြံရမယ်အဲ့ဒါကောင်းနေဒါပေမဲ့ငါတို့ဘလို့မွေးပါကိုစီယုံမလဲလို့ပြောလိုက်တယ်တဲ့ကနန်းကဒါကအရန်လွယ်ပါတယ်ဗျာမွေးပါဆိုတာခမည်းသိတဲ့အတိုင်းပဲငါကြိုက်တယ်လေတဲ့သူကငါဖမ်းဖို့ရေထဲကိုမစင်းနိုင်ဘူးတဲ့ဒီတော့တဲ့ခမည်းကသူ့အတွက်ငါဖမ်းပေးရမယ်ငါလေးကောင်ငါးကောင်လောက်ဖမ်းပြီးတော့လေခမည်းကမွေးပါရဲ့တွင်းဝါနာမှာတကောင်ချပါပြီးရင်ခက်လန်းလန်းမှာနောက်တကောင်ချပါပြီးတော့မွေဒင်းနဲ့မလန်းမကန့်မှာတကောင်ချရတဲ့ဒီလိုနဲ့ချချသွားရင်နောက်ဆုံးတကောင်ကိုတော့မွေဒင်းနဲ့တော်တော်နီးတဲ့နေရာမှာချပေါ့ဗျာလို့ကနန်းကအကြံပေးတယ်တဲ့အဲ့ဒီအခါမှာမွေပါကပထမတကောင်ကိုတွေ့ရင်ဆိုပြေးပြီးတော့စားလိုက်မယ်ပြီးတော့နောက်တကောင်ပြီးတော့နောက်တကောင်အဲ့လိုမျိုးတကောင်စီစားပြီးနောက်ဆုံးမွေတွင်နားမှာရှိတဲ့ငါးစီကိုတူလာလိမ့်မယ်လေတဲ့ပြီးရင်သူ့မွေကိုအနှံ့ရလိမ့်မယ်အေးမွေနဲ့ရလိမ့်မယ်တဲ့မွေနဲ့ရရင်တဲ့သူတက်ချင်လာလိမ့်မယ်ဗျာတဲ့နောက်တော့လေသူတို့နှစ်ခုတဲ့ချွန်းချွန်းချွန်းနဲ့ရံပွဲကြီးတစ်ခုဖြစ်လာတာပေါ့ဗျာတဲ့ဒီတော့မှမွေကိုတက်လိုက်လိမ့်မယ်တဲ့ဒီလိုဆိုရင်ခမရရဲ့ရံသူဆက်သိမ့်ပြီပေါ့ဗျာလို့ကနန်းကြီးကခုနလေးကโจจาငှက်မာကြီးကိုအကြံပေးလိုက်တဲ့ကွယ်အဲ့ဒါနဲ့โจจาငှက်မာကြီးကဟာဒါဟာအရန်ကောင်းတဲ့အကြံပဲမင်းပြောသလိုငါလုပ်မယ်ဆိုပြီးတော့โจจาငှက်မာကြီးကအရန်ကိုဝမ်းသာသွားတာပေါ့နော်အဲ့လိုဝမ်းသာသွားပြီးโจจาငှက်ကငါးလေးတွေဖမ်းတာပေါ့ဖမ်းပြီးတော့ကနန်းပေးတဲ့အကြံညံအတိုင်းသူလိုက်လုပ်တာပေါ့နောက်နေ့မနေ့ကျတော့မွေးပါကတွင်းထဲကထွက်လာတယ်ပထမငါးကိုတွေ့တာနဲ့အငမ်းမရဆိုစားလိုက်တဲ့နောက်တကောင်ကိုလည်းခက်လန်းလန်းမှတွေ့တော့သွားပြီးတော့စားလိုက်ပြန်တဲ့ကွယ်တကောင်ပြီးတကောင်စားလာလိုက်တာနောက်ဆုံးတော့မွေမဲကြီးရဲ့တွင်းဝစီကိုရောက်လာတော့
บ้านไหนยาตัวเลยมวยนั่นยาลาลาปูชัดเช่นแม่มวยบ้าฮะมวยรุ่นนี้กูเวียนตัวไปแล้วมวยแม่เนี่ยชิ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 สูบอยู่แต่ใครจะได้เลยกูไอ้ส่งแต่มามวยแม่ฮะมวยบ้าเย่เล็กเนี่ยตีตัววารีอยู่กูเก๋กลิ้งรู้ยี่ยันดูอี้ยันดูฮะมิมิเย่ไม่สวยพี่เด้อเด้อมีดูกูไม่สู้ไม่สวยสิพี่เอาติ้งติ้งติ้งเนี่ยเนาะฮอบบี้เอลูเนี่ยเวลีซาเซียรีเต็ดเต็ดตาตาเนยาลาเนมวยบาฮาเต็บีอีเชยิงกูน่าดันนี่จ้ารู้ยาวลาบยามาเตะกูจูจางเนตุเย่เดนิกูจ้าตัวเรื่อขามาตู้เอตัวซาเซียชิมันมวยบาบาพี่ตัวบีเลยปูตีตัวบีบอกูเอริโรลีมวยบาฮาเต็บีหมดเต็บีโอจูจางเนี่ยคลีริกูดะกาวมีดะกาวไก่ซาไล่ตะเรกวยนาวซงมารอมวยมะซาไนเมแจงแก่เดจูจางเนี่ยอาลุงเมบาผิดตัวจาเปียนน่ะเลยตีซงตัวจาดาบ่อกวยแจนเนี่ยจูจาริเลเนียติดติโกเปียงปีจาดาบ่อเอลูเนี่ยกะแนฮาตู้ยันตูจูจาแห่เมียเนี่ยอเวโกနှစ်ထုတ်ပြနိုင်ခဲ့တယ်တဲ့အဲ့လိုနဲ့လေကနန်းရလေသူ့ရဲ့ရန်သူဂျိုးကြာငှက်တွေကိုအဝေးကိုနှစ်ထုတ်ပြနိုင်ခဲ့တဲ့ကွယ်ကဲတာတာမီမီလေးတို့ရေမိမိအတွက်အကြံပြုလာတဲ့သူဟာသဘောယိုရှိမရှိမခွဲခြားနိုင်မဲနဲ့အကြံအညာယူမိတယ်ဆိုရင်ဂျိုးကြာငှက်တွေလိုပဲဘာဖြစ်တတ်မလဲဒုက္ခတွေးတတ်တယ်တခါတရံလောက၌ကြောက်เสียအကောင်းဆုံးရန်သူဟာမိမိနဲ့အနည်းဆုံးမှရှိနေတတ်တယ်ဆိုတာကိုသားတို့သမီးတို့ရေကြောက်เสียအကောင်းဆုံးရန်သူဆိုတဲ့ပုံကြီးအကြောင်းအရာလေးကိုနားထောင်ပြီးအသိပညာတွေယူတတ်ကြပါစေနော်ဒီချက်ရဲ့ပုံကြီးပြောကြခြင်းတွေကိုနှစ်သက်သဘောကျတဲ့ဆိုရင်သားတို့သမီးတို့ရလိုက်တဲ့အသိပညာလေးတွေပဲဖြစ်ဖြစ် yes လို့ပဲဖြစ်ဖြစ်ကွန်မန့်ဘောက်မှာရေးပေးသွားအောင်မမေ့နဲ့တော့တောက်ဟုတ်သမီးတို့ရေကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လဲဆုံတွေ့ကြပါစို့ကွယ်